ကဲမင်္ဂလာပါမျိုးတို့ရေဒီကနေ့နော်ဟိုဟာပေါက်တဲ့လူတွေတော့တော်တော်နည်းသွားတယ်ပေါ့နော်တော်တော်နည်းသွားတယ်ဆိုတာဘာဖြစ်လို့ဆိုတော့ဟိုဘယ်အားနေပေါက်တဲ့ဆိုတဲ့အခါကျတော့ကျွန်တော်တို့ဒီနော်အဲဒီထိုးကွက်ကမီးရနော်ဒီထိုးကွက်ကလေးရပဲကျွန်တော်တို့နှစ်နှစ်ဆိုတာရတယ်ပေါ့နော်နှစ်နှစ်ဒီကောင်တော့လင်းငါဦးပေါက်သွားတာကိုတွေ့ရတယ်ဗျာနော်ဒီထဲမှာတော့နှစ်နှစ်ဟုတ်လားနှစ်နှစ်နရကကျန်တဲ့39ကြာတော့ကျွန်တော်တို့ဟိုတယောက်နှစ်ယောက်တော့ပေါက်တယ်လို့ပြောတယ်ပေါ့နော်ကျန်တာတွေကတော့မကြောက်ဘာဖြစ်လို့39ကိုတယောက်နှစ်ယောက်ကပေါက်တယ်လို့ပြောတယ်ဆိုရင်သူကဒီမှာကျွန်တော်ပေးထားခဲ့တယ်ပေါ့နော်မနေ့ကဟုတ်လားအဲခွန်သူကဒီမှာကျွန်တော်တို့ဒီဘာလဲဆိုနှစ်ခွန်34နှစ်ခွန်34နဲ့သူကဒီ89 31ဆိုတာနဲ့သူတို့ကတ်ထိုးတဲ့အခါမျိုးမှာကတ်ထိုးလိုက်လို့တယောက်နှစ်ယောက်တော့ပေါက်တယ်တချို့ကလည်းဒီကောင်ခွေထိုးတယ်လို့ဆိုပြီးပြောတယ်နော်အဲထားပါတော့ဟိုနှစ်တယောက်နှစ်ယောက်ပဲပြောတယ်ဗျာကျန်တဲ့လူတော့မပြောဘူးဒါပေမဲ့ဒီနေရာမှာပြန်ကြည့်ရင်တော့ကျွန်တော်တို့ခွန်နှစ်ဝမ်းကြီးမှန်သွားတယ်နော်နောက်မင်းကြီးမှန်သွားတယ်မင်းကြီးကညာဝမ်းမနဲ့ကောမှန်တယ်နောက်တစ်ခါကျတော့ break ကကျွန်တော်တို့မနေ့ပိုင်းမှာ day break အောင်သွားတယ်ညနေပိုင်းမှာ go break အောင်တယ်နော်ဒါတွေအကုန်မှန်သွားတယ်တို့တော်ညာလေးကျွန်တော်တင်ထိုးခွက်ကလေးကလုံးဝကိုမကန့်ညီခဲ့ပါဘူးဗျာနော်ကဲအဲ့တော့ကျွန်တော်တို့အပေါက်တဲ့လူတော်တော်လေးနေသွားပါတယ်ဗျာနော်အဲ့ဒီအတွက်ကလည်းဘယ်လိုပြောအမှန်တော့မသိဘူးပေါ့နော်ကျွန်တော်ကနန်းတုတ်ကလေးညံ့တဲ့သဘောပေါ့နော်အမှန်တကယ်တော့ကျွန်တော်ဒါလေးတွေကိုလုံးဝကျွန်တော်မစင်သာခဲ့ပဲနဲ့ကျွန်တော်ဟိုမျိုးကနဲ့အနေနဲ့ပဲကျွန်တော်အဲ့ဘက်မှာပဲလုံးမန်းလိုက်တာပေါ့နော်အဲ့တော့ကျွန်တော်တို့ဒီခွန်နှင်းနဲ့များကျွန်တော်ကဒီကောင်နဲ့ဒီမိတ်ကြီးနဲ့ကတ်မယ်ဆိုရင်နှစ်နှစ်ဆိုတာပါတို့ခွန်ခွန်ပါမယ်နှစ်နှစ်ပါမယ်နှစ်၃ညပါမယ်ခွန်၃ညပါမယ်နှစ်၄ပါမယ်ခွန်၄ပါမယ်ပေါ့နော်ဒီလိုမျိုးဆိုရင်ပြီးနိုင်တယ်နော်နောက်ခါဒါမှမဟုတ်ရင်လည်းခုနခွန်နှစ်ကိုကျွန်တော်ဒီ break နဲ့ကတ်မိမယ်ဆိုရင်လည်းကျွန်တော်တို့ပြီးနိုင်တယ်ပေါ့နော်ဒါတွေကပြီးသွားမှနောက်လာရတဲ့အကွက်တွေကိုကြောနေလို့အပေါ်ပါပဲဗျာနော်အဲကဲအခုတော့ကျွန်တော်တို့ဒီနီးလေးစမယ်ပေါ့ဗျာနော်ကျွန်တော်တို့ဒီနီးလေးကဆိုရင်နောက်ဟိုတနေ့ကကျွန်တော်မေ့နေတယ်ဒါပေမဲ့ဟိုကမမေးတဲ့လူတွေကပေါက်သွားကြတယ်เนาะဒီနီးလေးဟုတ်လားမနေ့ကဟိုဒီနေ့ကဆိုရင်ဒီမှာခွန်ရဲတက်ကခွန်တက်เนาะအဲ့မှာကျွန်တော်တို့ပေါက်သွားတယ်ဒီနီးလေးကကျွန်တော်တင်ပြီးသားအရှိုးတော့တင်ပြီးသားရှေ့မှာတင်ပြီးသားထပ်ပြီးမပြောတော့ဘူးเนาะဘာလို့လဲဆိုကျွန်တော်တို့ဟိုဟာနောက်ဟိုပေသိရှင်မှာဆိုတော့ဒီဖြင့် 20 ရေးလည်းပြကြရရှိလို့เนาะအဲ့တော့ तू ကဘလို့တွက်တယ်လဲဆိုတာတော့အားလုံးလည်းမှတ်မိမှာပါဒါပေမဲ့တွက်ပြပေးမယ်เนาะတွက်ပြပေးမယ်ဆိုတာကတော့ तू ကဒီကောင်ရဲ့ဒီကောင်ရဲ့ပေါင်းဒီကောင်ရဲ့ပေါင်းလိုက်တဲ့အခါကျတော့ကျွန်တော်တို့3ရတယ်3ရဲ့ပါဝါက8 8ရဲ့နှစ်ခတ်က1ဒီ3ရဲ့နှစ်ခတ်ကိုပြန်ယူတော့ကျွန်တော်တို့5နော်ဒါကအပေါ်တန်းပေါ်တန်းနောက်တစ်ခါကျတော့ကျွန်တော်တို့ဒီကောင်နဲ့ပေါင်း3ဒီကောင်နဲ့ဒီကောင်နဲ့ပေါင်းတော့2နော်3နဲ့9နဲ့ပေါင်းတော့2နှစ်ခတ်က4နော်နှစ်နဲ့ခက်က4ပါဝါက9နော်9ပါဝါက6အဲ့တော့3 8 3 5အပေါ်တန်းနဲ့နော်ဒီမှာကျွန်တော်ဒီနောက်မှာပဲရေးတိုင်းမယ်နော်ဒီမှာရေးတိုင်းမယ်ဒီမှာကြက်ကတ်သွားပြီနော်အဲ့တော့ကျွန်တော်တို့ဗာလဲဆိုတော့3 8တဲ့ငါအပေါ်တန်းနဲ့2 4 6 order တန်းကိုအပီးတယ်เนาะအဲ့တော့ကျွန်တော်တို့ဒီမှာကဏန်းလေးတွေစီကြည့်မယ်ဆိုရင်ဘာကြီးထွက်လာမလဲဆိုတော့3 2နောက်က3 4เนาะနောက်က3 9နောက်က3 6နောက်က8 2 8 4အဲ့84 89 86နော်နောက်ကကျွန်တော်တို့12 14 19 16နောက်ကကျတော့ကျွန်တော်တို့52 54 59 56နော်အဲ့အဲ့လိုလေးထွက်လာမယ်အဲ့ဒါကတော့သူက2ရက်အတွင်းမှာတကြိမ်တော့မဟုတ်2ကြိမ်ထွက်ရမှာပေါ့နော်ဒါပေမဲ့အနည်းဆုံးတကြိမ်တော့ထွက်ရမှာတဲ့ဟုတ်လားအဲ့ဒါလေးဒါကကျွန်တော်ပတ်တိုင်းမှန်နေရနော်ပြီးခဲ့တဲ့ဘက်ကလည်းဟိုနေ့ပတ်တွေကလည်းမှန်နေ
ကျွန်တော်ဟိုးပတ်တွေတုန်းကလည်းကျွန်တော်တို့ဒီနီးလေးတွေကိုကျွန်တော်ထုတ်ပေးခဲ့တယ်เนาะမှတ်မိမှာပါမှတ်မိမှာပါเนาะအဲ့မှာကျွန်တော်တို့တစ်သုံးလားမသိဘူးအဲ့တော့အောင်အောင်တဲ့ဘက်ကเนาะဟောပြီးထားပါတော့အဲ့တော့ကျွန်တော်ဒီနီးလေးဒီနီးလေးပြီးသွားတဲ့အခါကျတော့ကျွန်တော်တို့နောက်တနည်းနောက်တနည်းကတော့ဘာလဲဆိုတော့နောက်တနည်းကတော့ကျွန်တော်အဲ့လိုပဲကျွန်တော်တို့ဘာနဲ့ရရတာတော့အဆင်မပြေဘူးเนาะအဲဒီမှာပဲကျွန်တော်ကင်ပြီးတော့နည်းနည်းလေးပြမယ်ဗျာเนาะအောင်လဲဆိုကိုင်းပြမှာပဲရတော့ဒီနီးလေးနော်ဒီနီးလေးမှာဆိုရင်ကျွန်တော်တို့နောက်ဆုံးဒီမှာကျွန်တော်တို့တပင်ပြက်သွားတယ်နော်ဒီမှာကျတော့လုံးဝကျွန်တော်တို့မှန်နေအဲ့မှာလေသူကပါလဲဆို66အပူနော်66ပူဆိုပြီးအဲ့နေရာထွက်သွားတယ်သူက2ရက်တည်းရင်သူလည်းတွေ့ရတာသူကသူဘယ်လိုတွက်တယ်လဲဆိုတာကျွန်တော်ဒီမှာတွက်ပြမယ်နော်ဟာလားတွက်ပြမယ်အဲ့မှာရရတာဒီကနေ့ကတော့တယောက်ထည့်ဖြစ်နေတော့ပို့ပြီးတော့နည်းနည်းလေးဟိုရှုပ်တယ်ပေါ့နော်သူကဘယ်လိုလဲဆိုတော့ဒီမှာပဲကျွန်တော်အလွယ်လေးတွေ့ပြမယ်ဗျာနော်သူကသူကဒီမှာ sorry နိခွန်နိခွန်တတတတနိခွန်တတနော်နိခွန်တတပေါ့ဗျာရေးမကောင်းတော့669 ਨੇ ਹਾਂ sorry sorry ဒီကောင်ကဒီဘက်တွေ့လို့မရသေးဘူးเนาะမင်းကမှာကျွန်မတွေ့လို့အဲ့မယ်ဟုတ်တယ်ဒီကနေ့ဒီကောင်ဒီကနေ့ကထွက်ရမှာเนาะဟုတ်ပြီဟုတ်ပြီဒါဒီကောင်တွေ့လို့မရဆော်ရီမားနော်မားတော့ဆိုရခါအဲ့ကောင်ပြီးသွားတဲ့အခါကျတော့ကျွန်တော်တို့နောက်တစ်ခုကဘာလဲဆိုတော့အဲနောက်တစ်ခုကဒီကောင်နောက်တစ်ခုကဒီကောင်နဲ့အဒီလိုပဲဟိုဘက်အချမ်းရောက်နေပေါ့စာရုပ်စာအုပ်ကထောက်နေတဲ့ခါကျတော့ကျွန်တော်တို့ဒီတိုင်းလေးပဲပြမယ်နော်ဒီကနေစာပြီးတော့ကျွန်တော်တွက်လာခဲ့သူလည်းဒီလိုပဲနော်ဒီလိုဒီကောင်လေးမှတ်မိမှာပါနော်အဲမှတ်မိမှာပါအဲ့ဒီမှာကျွန်တော်တို့ပြီးခဲ့တဲ့တပွဲမှာကျွန်တော်တို့မအောင်ခဲ့ဘူးနော်ဒီပွဲမှာမအောင်ခဲ့ဘူးဟုတ်လားဒီပွဲမှာမအောင်မဲနဲ့ဒီပွဲကြတော့ကျွန်တော်တို့မာဒီခွန်ဆိုပြီးတော့စပြီးပြန်အောင်လာခဲ့တယ်เนาะပြန်အောင်လာခဲ့တဲ့အတွက်ကျွန်တော်ကဒီနီးကိုပြန်လည်ပြီးတွေ့ရမှာဖြစ်ပါတယ်ဗျာเนาะသူကဘယ်လိုတွေ့တယ်လဲဆိုတာလေးကိုကျွန်တော်တွေ့ပြမယ်เนาะမှတ်မိမှာပါเนาะတခါလေးပဲခဏမှထုတ်ပေးမယ်ဗျာเนาะရှင်းပြသွားအောင်လို့ဟုတ်လားကြိုက်တယ်မဟုတ်လားเนาะအဲ့ဒီတော့သူက shopping နဲ့ပဲရေးမယ်ဗျာ shopping နဲ့ရေးနေဟိုကတွေ့လို့မရဘူးဗျာเนาะအဲ့တော့သူက sorry ဒီလိုပဲရေးတယ်မယ်เนาะ6669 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 669
ညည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 ညရှင်းနဲ့ဒီရှင်းနဲ့ဒီတင်းနဲ့ပြန်ပေါင်းမယ်ကိုနော်ကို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 ရဲ့ပါဝါက4ခဏလေးနော်မှားမှာစုလို့ဟုတ်ပြီဟုတ်ပြီဟုတ်တယ်ဟုတ်တယ်ကိုရဲ့ပါဝါက4 4ရဲ့နှစ်ခက်က2 2ခက်ပါဝါက9ဒါအပေါ်တည်းတန်းနော်နောက်တစ်ခါကျတော့အော်ဒရန်ကျတော့သူကဘယ်လိုတွက်တယ်လဲဆိုတော့ဒီကောင်ရယ်ဒီကောင်ရယ်ပေါင်းမယ်ငါငါရဲ့နှစ်ခက်က3 3ရဲ့ပါဝါက8 8ရဲ့နှစ်ခက်က1အဲ့တော့ဒီကောင်နဲ့ဒီနှစ်ခုကလည်းပြီးရမယ်တဲ့ပြီးရမယ်ဆိုတဲ့အခါကျတော့ပြီးရမယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ဂဏန်းလေးတွေထုတ်လိုက်မယ်ဗျာနော်ဂဏန်းလေးတွေထုတ်မယ်4 9 9เนี่ยอบอรังก็4 9 9อบอรังก็4 9 9ออกตันก็5 3 8 1ออกตันก็5 3 8 1นะဒီကောင်လေးတွေကျွန်တော်စီမဲ့ဆိုရင်4 3 4 3နောက်တစ်ခါ5 5စာမှာထားပါတော့เนาะပြင်ပြင်နေရှုပ်มาဆိုလို့4 5 4 5 4 3 4 8
လေးတနော်နောက်တစ်ခါ6နော်6 5 6 3 6 8 6 7အဲနောက်တစ်ခါကျတော့ကျွန်တော်တို့ဒီမှာပြန်ကြည့်မယ်ဆိုရင်6ပြီးတော့2 5 2 5 2 3 2 3 2 8 နောက်တစ်ခါ9 5 9 3 9 8 9 7ဒါရရမယ်နော်ရတဲ့အခါကျတော့ကျွန်တော်တို့အပေါ်နဲ့အောက်နဲ့ကျွန်တော်တို့ပြန်ကြည့်မယ်အပေါ်နဲ့အောက်နဲ့ပြန်ကြည့်မယ်ဆိုတော့ကျွန်တော်ဒီမှာပြပေးလို့တော့မလွယ်ဘူးကျွန်တော်ဒီကပါဇက်ကပဲခေါ်ပေးမယ်နော်အဲမှာအပေါ်မှာတဲ့3နှစ်ရှိတယ်တဲ့နော်အပေါ်မှာ3နှစ်ရှိတယ်အောက်မှာ2 3ဆိုတာရှိတယ်ဗျနော်ကျွန်တော်အဲ့ဒါလေးဝိုင်းမယ်ဟိုပေးရပါလေဆော့ပင်ဟိုကနင်းပြအောင်ဟုတ်ပြီနင်းပါအပေါ်မှာက3နှစ်ဆိုတာရှိတယ်အောက်မှာရောရှိတာတဲ့အောက်မှာကြည့်ရောတူတာလေးတွေကျွန်တော်မြင်စိမ်းလေးနဲ့လိုက်ပေးမယ်နော်2 3ဟုတ်ပြီနောက်က3 4တဲ့ဩအောက်မှာ4 3ရှိတယ်ဟုတ်ပြီတူတာလေးတွေเนาะအပေါ်မှာခုနအားနဲ့ဟုတ်လား4 3နောက်တစ်ခါပြီးတော့3 9တဲ့ဟုတ်ပြီဒီမှာ9 3ဆိုတာရှိတယ်ဗျเนาะဟာတယ်เนาะ9 3နောက်တစ်ခါကျ3 6တဲ့မရှိဘူးเนาะ3 6မရှိဘူးနောက်တစ်ခါ8 2တဲ့အဲဒီမှာ2 8ရှိရဗျเนาะ2 8ရှိတယ်နောက်တစ်ခါကျတော့8 2ပြီး8 4တဲ့ဒီမှာ4 8ရှိတယ်ကနန်းနေတော်တော်များများတူတယ်เนาะ8လေးနောက်ပဲ8 9ဒီမှာ9 8ရှိတယ်เนาะ9 8ရှိတယ်နောက်ကတည်းက8 6အဲ8 6မရှိဘူးเนาะ8 6မရှိဘူးနောက်က1 1အဲမှာ1 1ရှိတယ်เนาะနောက်ကကြ1 4ဒီမှာ4 1ရှိတယ်เนาะအဲနောက်ကကြတော့ delivery 1 9တယ်ဒီမှာ9 1ရှိတယ်เนาะ9 1ရှိတယ်နောက်က1 6မရှိဘူးဗျာเนาะ1 6မရှိဘူးနောက်က5 2အဲဒီမှာ2 5ရှိတယ်เนาะနောက်ပြီးတော့5 4အဲဒီမှာ4 5ရှိတယ်နောက်က5 9ဒီမှာ9 5ရှိတယ်ဟုတ်လား9 5ရှိတယ်နောက်ပြီးတော့5 6မရှိဘူးเนาะအဲတော့တူညီနေတာကဘယ်လောက်ရှိတယ်ဆိုတော့4 3 4 12ကွက်ရှိတယ်ကောင်းပြီအဲ့ဒီ12ကွက်တည်းကညာထွက်ခဲ့မယ်ဆိုရင်ဒီပင်ရောဒီပင်ရောကမှန်သွားပြီเนาะအဲတော့ဒီ12ကွက်တည်းကပဲထွက်နိုင်ကြအများကြီးရှိတယ်တို့ဒီမဟုတ်အဲမတူညီတာလေးတွေပေါ့နော်အောက်မှာမရှိတာလေးတွေကပါရှိတယ်လေဆိုတော့3 6မရှိဘူးเนาะ3 6မရှိဘူးဒီအပေါ်မှာဆိုရင်ဒီအပေါ်မှာဆို3 6ဒီကောင်ကအောက်မှာမရှိဘူးနောက်တစ်ခါ8 6မရှိဘူးနောက်တစ်ခါ1 6မရှိဘူး5 6မရှိဘူးเนาะအပေါ်4ကွက်ဟောဒါမှဒီအောက်4ကွက်ကဲအားလျော်ဆိုတာဒီအပေါ်4ကွက်ကတက်တက်ထွက်ပြီးဒီအောက်4ကွက်ကတတ်တတ်ထွက်ခဲ့ရင်တော့ဒါကျွန်တော်တို့မပြောတတ်ဘူးသို့တော်ညာလည်းများသောအဖြစ်ဆိုရင်တော့ကျွန်တော်တို့ဒီနှစ်ပင်ဟာသွားပြီးစုံပြီးတော့အောင်နိုင်တယ်လို့ကျွန်တော်တွက်တယ်เนาะဒါတစ်ပိုင်းဟုတ်လားဒါလေးတွေကိုတနည်းလေးပြောပြီးเนาะဟုတ်ပြီအဲ့ဒါကိုပါကိုမွေးပြီးကစားခြင်းနဲ့ကစားပါမွေးပြီးကစားခြင်းနဲ့ကစားပါနောက်တစ်ခါနောက်တစ်ခါဒီကောင်ဒီကောင်เนาะဒီကောင်ကအနည်းဆုံး2ကြိမ်ထွက်ရမယ်ဆိုတဲ့အခါကျတော့ကျွန်တော်ဒီမှာ2.2တူညီနေတယ်ဆိုပြီးကျွန်တော်လုပ်ထားတာเนาะတန်ဒီလိုလုပ်လိုက်မယ်ရှုပ်သွားမှာဆိုလို့ဟာလာတူညီနေပြီဆိုတော့ဒါဒီလိုပဲဖြတ်ထားလိုက်မယ်เนาะအနည်းနဲ့ဖြတ်လိုက်ဒါဖြတ်တာကျွန်တော်ပေါက်ကနန်းကိုမင်းလေးနဲ့ဝိုင်းရင်လို့ပါเนาะဒီကောင်ကိုဖြတ်ထားတယ်ဒါဖြတ်တာပဲထားလိုက်เนาะဖြတ်တာအဲ့တော့ဒီကနေ့ပေါက်ကနန်းကဘာဝင်လာပြီလဲဆိုတော့2 2ဆိုပြီးဝင်လာပြီเนาะ2 2ဆိုပြီးဝင်လာပြီကောင်းပြီตัวอเนกซอง2จ่ายဝင်ရမယ်တဲ့အခု2နှစ်ဝင်ပြီးသွားပြီเนาะจั่นน่ะก็ด่าจั่นน่ะก็ด่าဆိုတဲ့အခါကျတော့ကျွန်တော်တို့ဒီမှာပြန်ကြည့်မယ်ဆိုရင်9 9 3 9 8မရှိဘူးเนาะ9 1မရှိဘူးဟုတ်ပြီเนาะအဲ့တော့ဒီကောင်เนี่ยဒီကောင်เนี่ยတွဲပြီးတော့မအောင်နိုင်ဘူးเนาะဘာလို့လဲဆိုတူညီတာမရှိဘူးဟုတ်လားမရှိဘူးအဲ့တော့ तू อ่ะတက်တက်ထွက်နိုင်တယ်အဲ့ဒါလေးတည်းတည်ထားပါနော်ဒီထားပါနောက်နေ့မှကျွန်တော်တို့အဲလေးနဲ့ရှင်ပြီးတော့ကျွန်တော်တို့ပကောင်းလေးတွေစဉ်းစားမယ်ပေါ့ဗျာစဉ်းစားမယ်နော်နောက်ပြီးတဲ့အခါကျတော့ဒီကောင်နော်ဒီကောင်ချက်ချက်ချက်များဒီကောင်မထိန်အပ်ချတာရလေအဲဒီကောင်မနေ့ကဆိုရင်ကျွန်တော်တို့ဒီကောင်လေးကပြတ်သွားတယ်ဒ
ဒါဆိုရင်ကျွန်တော်တို့အခုကပါလဲဆိုတော့ဟိုတနည်းအားဖြင့်ကျွန်တော်တို့ဘာထွက်သွားတယ်လဲဆိုရင်ခဏလေးပါနော်ရှင်းချင်လို့ဒီဘက်မှာလည်းကြည့်ပါမယ်ကွာဟိုက2013ပြီးတဲ့ခါကျတော့ဘာဆက်တာလဲဆိုတော့6610နော်6610ဆိုပြီးထွက်လိုက်တယ်အဲ့ဒီမှာကျွန်တော်တို့ဒီ break ကပြတ်သွားတယ်ဒါဆိုရင်နောက်တနေ့ရောတဲ့ဆက်ပြတ်နိုင်သေးသလားတဲ့ကျွန်တော်တို့ဒီကနေ့တော့သူ့ကိုလှည့်ပြန်ကြတယ်နော်2396ပြန်ပြီးမှန်နိုင်မယ်ဆိုရင်ဒီကနေ့ तू ကမနေ့ဖငါကိုဘာ break ရှိတလဲဆိုတဲ့အခါကျတော့ तू ကဒီနဲ့ဒီနဲ့ပေါင်းမယ်8ကနေခက်က1ရဲ့ power က6ရဲ့နှစ်ခက်က9 8169 break တဲ့နော် break ရှိတယ်နော်ဒါ8169 break ကိုမနေ့ဖငါ8169 break ပြန်မှန်ခဲ့မယ်ဆိုရင်ဟိုဒီနေ့ကတော့ပြတ်သွားတယ်နော်မပြန်မှန်ခဲ့မှာဆိုရင်8169 break ရှိပါတယ်တဲ့နော်ဟုတ်ကဲ့8169 break ရှိပါတယ်တဲ့နော်ငကင်းမဲ့ရရတာအကောင်းကြအများပဲကြအောင်ကောင်းအဲနောက်တစ်ခါဒီကောင်မှာကျွန်တော်တို့ကဟိုဒီနေ့ကကျွန်တော်ပြောခဲ့တယ်နော်လာလေအဲသူကဒီမှာဆိုရင်တော့နော်ဒီမှာဆိုရင်သူကဒီမှာထွက်တယ်ဒီမှာဆိုရင်လည်းဒီမှာထွက်ခဲ့တယ်ဒါပေမဲ့အခုဒီချိန်မှာအစင်လာရှိရနော်အပေါ်မှာအစင်လာရှိတယ်အပေါ်မှာအစင်လာရှိတယ်ဘလို့အစင်လာရှိတယ်ခဏလေးမှာအဲဒီမှာအပေါ်မှာအစင်လာရှိတယ်ဒီမှာကျွန်တော်တို့ဒီမှာဟုတ်လားဒီအပြင်မှာမထွက်ဘူးထွက်ရမယ်တဲ့ညင်ညင်လေးတာချပါဟုတ်ပါဘူးဒီမှာအဲအဲ့လောက်အဲဒီမှာဒီကောင်ကပြတ်သွားတယ်နော်ဒီအပြင်မှာမထွက်ဘူးโอเคဒါပေမဲ့လုံးဝပြတ်သွားသလားဆိုတော့မပြတ်ဘူးတိတိတော့ရှစ်ပြိတ်ဒီဒီမှာဝင်သွားတယ်เนาะကောင်းပြီအဲ့ဆိုရင်ကျွန်တော်တို့ကဒီလိုပြက်ပြီးသွားရင် तू ဟာဟိုတွဲကနန်ကျင်းတွေကိုဝင်တယ်ဟုတ်ပြီโอเคဒီမှာပြန်ကြည့်မယ်ချာချာချာရအဲဟုတ်ပြီเนาะဒီမှာမထွက်ဘူးဆိုရတဲ့ဒီကနန်နေအားလုံးဒီကျွန်တော်တို့မနေ့ခင်္ဂါမှာထွက်ဖို့အလားလားအားကြီးကောင်းတယ်เนาะဒီလိုတွဲရမယ်ထွက်ဖို့အလားလားအားကြီးကောင်းတယ်ပုံမှန်ပြန်လာတော့เนาะအဲ့တော့ခုနအစင်လာရှိတယ်ဒီတော့ကျွန်တော်တို့ဒီမှာဒီကောင်လေးကမနေ့ဖငါမှာထွက်နိုင်ရည်အများကြီးရှိတယ်နော်ထွက်နိုင်ရည်အများကြီးရှိတယ်ကျွန်တော်ဒီဘက်ပြီးမှာဒီလိုဟို38ကလေးကိုကျွန်တော်ချက်ချက်ခတ်ထားတာမယ်ဘာမှမဆိုင်ဘူးနော်ကျွန်တော်ဒါဟိုဆိုတော့ဘာမှမဆိုင်ဘူးဆိုတော့ဒီကောင်မဖြစ်တော့ဘူးပြဘာမှမဆိုင်ဘူးဆိုတော့တိဖို့လိုပဲနော်ဒါဘာမှမဆိုင်ဟုတ်လားအဲ့တော့ကျွန်တော်တို့ကဒီကောင်လေးလည်းကျွန်တော်တို့ကမနေ့ဖငါကိုထည့်ပြီးစဉ်းစားဖို့လိုတယ်ဆိုရက်နော်အဲ့တော့ကျွန်တော်တို့ဒီကနေ့ကတော့ကျွန်တော်ပြောချင်တာတော့ဒီလောက်ပဲเนาะအဲ့တော့ကျွန်တော်တို့ဗားလေးတွေရှိမလဲဗားလေးနဲ့ကြံမလဲဆိုတော့မကြံဘူးเนาะခုနကကျွန်တော်ပြခဲ့တယ်အဲ့တော့ကျွန်တော်ခုနပြောခဲ့တဲ့ဟာเนาะဒီဟာလေးတွေဒါလေးတွေပဲနည်းနည်းเนาะဒီကနေ့ဒီညတော့ဒါလေးတွေကိုတတိထားဖို့ပဲကျွန်တော်ပြောခဲ့ခြင်းနဲ့เนาะဒါလေးတွေရဲ့ခုနကျွန်တော်ပြောခဲ့ဗရိတ်เนาะဗရိတ်ကဗားလေးခုနပြိတ်ကပါလေမိတော့လားခုနပဋိတ်ကကျွန်တော်တို့မှန်အောင်မယ်ဆိုရင်ဒီပြကျွန်တော်ခုနပြတ်လိုက်ဟောဒီပါ8169နော် 8169တဲ့နော်မှန်အောင်မယ်ဆိုရင်ပဋိတ်က8169နော်ပြန်မှန်မယ်ဆိုရင် 8169ပြိရှိရဲ့တဲ့နော်ပြိရှိရဲ့ဒါတော့ဒီပြိနဲ့မှဒီမှာဝင်မယ်ဆိုရင်တော့ကျွန်တော်တို့စဉ်းစားကြရသေးတယ်ကဘာရှိတယ်ဆိုရင်4 5နော်4 5အဲ4 5ဆို9ပြိ4ရှိက2ပြိ9ပြိအဲ2ပြိ9ပြိ3ပြိ5ပြိ5ပြိ9ပြိ5ပြိ3ပြိဆိုဒီမှာဆိုရင်တော့တကယ်လို့မှဒီ brain နဲ့ထိုးကြရဆိုရင်တော့ကျွန်တော်45ဆိုတာပဲရှိရနော်ဒီ brain နဲ့ညီတာဆိုရင်ဒါမှဒီ brain နဲ့ညီတာကိုအဲကျွန်တော်တို့ခွန်တကြီးရတော့ထောက်ပြသားပြကြိုက်ဘူးနော်တကယ်လို့ဟိုမှလွဲခဲ့မယ်ဆိုရင်တော့ဒီမှာ8 9ဆိုဒီမှာ36 36နော်ဒီထဲမှာထွက်ခဲ့မယ်36
ตรงชอบตรงชอบงาชอบตรงชอบงาชอบแกลิงไงดีกว่าไม่สิเนาะตรงชอบแกงาชอบแกลิงไงดีประเดี๋ยวทำไม่สวยตรงชอบงาชอบลิงอ่ะดีที่เอาไปทำไม่สวยเนาะตาดีไม่สิเลยเนาะนั่นเลยอะไรเปลี่ยนมาเลยแกทิ้งยาไว้เนาะเดี๋ยวเราเนี่ยเว้ยเจ้านั่นเนี่ยจะว่าเนาะอารมณ์เลยจะไปเอาเนี่ยยาบาดีดูสุดเอามาเลยเปล่าเนาะทำไมจะคุ้มสีด่ากันเนาะเสียงมันก้องนาฬิกาดีเนาะเนาะส่วนเนี่ยเปลี่ยนไม่สวยเจ้าดีเช่นเนี่ยก็ ลามไปกาซาบิโรจันโนติมบิชมาติมบิปาโรเมบาเปนเนเนจังจังลีดีตัวรีววารีสีเดไอเดจันโนพงนัมเบกลีดีวอยู่ท่าบ้านเนาะอยู่ท่าบ้านจันโนพงนัมเบกลีดีเนาะจันโนมาแทดดอมยีบีจิงเดียเนเนจันวารีสีเดจันโนเด็กลูกมาติงปีไหนโนส่วนจันโนไอโฟนนัมเบกุเซบ้าเนาะจันโนบาพิโรเดจันโนเชนียาบ่เปียโอเชนีก้อนนัมยับเอาแต่เชนีก้อนเนาะจันโนดีเชนเนอยับเจ็บโอยานีบาเลยเนาะเกออารมณ์เซย์ชันนัยกุยจันมาเนเนปีจงจับบาดีเปีย